ဒီဘက်ရှင်ဖြစ်စီတမဘယ်လိုဖြစ်မလဲဆိုတာရှင်းလေးရအောင်ဟုတ်ဝင်ကြမယ်ရှင်ပါတယ်ဝင်ကြမယ်မင်္ဂလာပါဟုတ်โอเคဆယ်လီစနက်မိကုန်းတွေကိုဖြုတ် ready ရတာနေပြီးတော့တော့ချောက်မောက်တေဖေးဒီပေါ့ခုရပထမအဦးဆုံးအနုပညာလှုပ်ရှားမှုဆိုရင်ရောဟုတ်ကျွန်တော်ရပထမအဦးဆုံးအနုပညာလှုပ်ရှားမှုကတော့ကျွန်တော်ပြိုင်ပွဲတွေစပြီးတော့ပြိုင်နာနေစတာပါအင်ခေါ်နာမည်ရအင်ခေါ်နာမည်ညီလေးပါအပြင်မှာရွေးချယ်မယ်ဆိုရင်မြိုင်လူမင်းကလေးလားမြိုင်ညိုလူမင်းကလေးလားဘယ်အရာတော့တတိတမတ်တထားလို့တော့မရပါဘူးဒါကြတော့ရွေးချယ်တင်ရတော့မြိုင်ညိုလူမင်းကလေးပ
အချစ်ကိုပုံမှန်ပဲသွားပါတော့အရန်ချင်းလဲငငယ်တော့လာရန်ချက်ခဲ့ဘူးလေဗျာဟာငယ်တွေတဲ့အချိန်ကျတော့အချစ်ကိုစပြီးခံစားတဲ့အချိန်ဆိုတော့အဲ့တော့အရန်ချက်ခဲ့ဒါပေမဲ့အခုအချိန်မှာတော့အချစ်ကိုအရန်ခံစားတော့ပါအချစ်ကလိုက်ရင်ပြေးတယ်မဟုတ်လားအဲ့ကြောင့်တိတ်မခံစားတော့ဟာမလိုက်တော့ဘူးပေါ့ဟုတ်ကဲ့ပါရိုက်ကူးကြီးလုံနေတော့ဖြစ်ခဲ့အလွဲတစ်ခုဆိုရင်အော်ရိုက်ကူးကြီးဖြစ်နေတော့အလွဲရတော့အများကြီးပဲလွဲလွဲရဘလို့အများကြီးလွဲလဲဆိုတာဘလို့ပုံစံမျိုးပြောရမှာလဲတစ်ခါလေကြာလို့ချင်းဟိုဒီပြေးလွှားနေတဲ့ပေါ့နော်ဟိုပါပေါ့ချော်လဲသွားတာတော့လည်းအများကြီးရှိပါတယ်ပြေးပြေးလွှားနေတဲ့ချော်လဲပြီးကြောက်တဲ့ချိန်လိုကြီးကြာသွားတဲ့ဟာလည်းအများကြီးရှိပါတယ်ခင်ဗျဟုတ်ကဲ့ပါအပြင်တစ်ခါသွားဖို့ကိုအချိန်ဘလောက်ပြင်ဆင်ရလဲအဲများသောနိုင်ွက်ပါပဲမိတ်ကက်တွေပါရလူတွေလားမိတ်ကက်တွေပါတော့မလူပြဒါပွဲသွားရင်တော့ကျွန်တော်မိတ်ကက်တော့လူရတဲ့နေရာတွေတော့ရှိတယ်ဗျဒါပေမဲ့အဲ့တော့နည်းပါတယ်ကျွန်တော်မိတ်ကက်တော့တိတ်မလူပြကျွန်တော်တူဝေးလို့ပါတော့တကယ်တော့အုပ်ပါတယ်အဓိကကျွန်တော်အချိန်များသောပြရတော့စပင်ပဲဟုတ်ကဲ့ပါသူတူနဲ့နှစ်ယောက်တည်းသွားကျင်တယ်ခီးဆိုရင်နှစ်ယောက်သွားကျင်တယ်ခီးရတော့အများကြီးပါပဲကျွန်တော်ညီမပြီးမရောက်ဘူးတဲ့ဖရားတွေတော့နည်းဆော့ဘူးကျင်သေးတယ်ဘွားမှာအဖြစ်ကျင်ဆုံးဆန္ဒဟောပြအဖြစ်ကျင်ဆုံးဆန္ဒတော့ကိုယ့်ရဲ့ဒီရင်ထဲမှာရှိတဲ့ရှင်မန်းချက်ကိုရအောင်တော့မှာတော့ကျွန်တော်ရဲ့သေယုဆောင်အနုပညာတစ်ခုပေါ့ဘယ်အနုပညာရှိရောအကြိုက်ဆုံးလဲဆိုရင်ရောကျွန်တော်ဘလူးကြရတော့ကိုမြင့်မြတ်နဲ့ကိုနေတို့တော့ရမ်းကြိုက်ပါတယ်အကြိုက်ဆုံးအစားစာပင်လက်စာနောက်ဆုံးမျက်ရည်ကြားခဲ့တဲ့အချိန်ဆိုရင်နောက်ဆုံးမျက်ရည်ကြားခဲ့တဲ့အချိန်ကတော့ကျွန်တော်အခုလက်ရှိကြည့်နေတဲ့ပြားရည်ရယ်မယ်အခင်ဆုံးတငယ်ချင်းတယောက်ဆိုရင်ဘာလို့ဖြစ်မလဲအခင်ဆုံးတငယ်ချင်းတယောက်ဖြစ်မယ်ဆိုလို့ရှိရင်တော့ကိုယ့်ကိုယ်ကိုပဲကိုယ့်ကိုယ်အခင်ဆုံးပေါ့ကိုယ့်ကိုယ်သာလေအားကိုးရပဲဖြစ်မယ်လို့ပါဒီပါပြားရည်အိုင်းနဲ့ကကိုယ့်အကြိုက်ဆုံး dialogue တစ်ခုကိုပြောပြပါဆိုရင်ရောလူကိုလူလို့မတတ်မှတ်ဘောအဓိကလူဆိုတာလူကိုပဲမြင်စေချင်ပါတယ်အဲ့ဒါကိုအကြိုက်ပါတယ်ဟုတ်တယ်လားအဲ့ဒီစကားပဝင်းကျင်မှာတချို့ဆိုလူလူလို့မမြင်တဲ့လူတွေအများကြီးရှိတယ်။အဲဒါလူကိုလူလို့မြင်မှာလို့ပြောကြမှာလေခင်ဗျ။စမတ်အဖြစ်ဆုံးလို့ထင်တဲ့ပုံစံဆိုရင်ကိုယ့်ကိုစမတ်အဖြစ်ဆုံးအချိန်ကတော့ကျွန်တော် fancy rock ပုံစံလေးကိုရတာကြိုက်ပါတယ်။ rock ဆိုတာ rocker ပြောတာမဟုတ်ဘူးနော်။အဲ rider ဂျင်မောက်ဘီလေးရဲ့ရှယ်အင်းကြီးလေးရဲ့အောက်ကကန်ဟိုဘူးလေးပေါ့ laser ဘူးပေါ့ country boat တော့မဟုတ်ပါဘူးအကြီးစားမဟုတ်ဘူး laser dolphin လေးရဲ့ရှယ်အင်းရဲ့ဝေးရတာကိုယ့်ကိုစမတ်ကြတယ်ခံစားနေပါတယ်ခင်ဗျ။တရုတ်ဆောင်တာပြင်နောက်ထပ်ဝါသနာတစ်ခုဆိုရင်အားကစားဘောလုံးကန်တာအသက်ကွယ်ဘူးလားသက်ကွယ်ဘူးတယ်ဟေးဒါဆိုရင်ကိုရွေးချယ်ထားတဲ့ချစ်သူကမင်းကလေးပြိတ္တထဲကဖြစ်နေပြလားမင်းကလေးပြိတ္တထဲကမဖြစ်ဘူးဗျသူကကျွန်တော်လည်းစုံတာသက်သက်တနေရာစီမှာပဲစုံကြတာအာဒါဆိုအပြင်ရပေါ့ဟုတ်ကဲ့ဗျဟုတ်ကဲ့ပါကျေးဇူးတင်ပါတယ်စိတ်ဆင်းရဲပြိတ္တဒီကိုနောက်ဆက်ပြီးပါအောင်ရှင်ဟုတ်ကျေးဇူးတင်ပါတယ်အခုလိုလာမေးတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်ကျွန်တော်လည်းပေါက်ကက်40ဖြစ်ရတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်ဒါကပြောတာပါအခုလိုစုံတွေ့ရတဲ့အတွက်လည်းတွေ့ရတဲ့အတွက်လည်းအရင်လည်းအများကြီးအထူးအထူးကျေးဇူးတင်ပါတယ်အားလုံးလည်းကျေးဇူးအများကြီးတင်ပါတယ်သွားလိုက်ပါဦးတာတာ